हो गया बाबा, हो हो गया बा, बड़े उसी भी राम दी माइय हो बा हो बा बड़े उसी भी बाबा दी एम ओ एस पी एजुकेशन आ रही है कौन माने बा लुडुआ वाइन टू रब्यो आ रही है लुडुआ वाइन टू रब्यो तो आ भी हाँ भैया हाँ तू मंगा भी होने ऐसे भी रे रे भी होने फ्लबो वाइन टू रा आई एम वाइन स्पील है हाँ आई एप्लीकेशन फिर वो सातों में हाले इली खूबियों हुआ भी मैं सिंह जावे जानो रे है ओ बा ओ दिलो बाबा ओ दी एम वाइन स्पील ले एजुकेशन हाँ ओ प्यो दो अभी रे बा ओ बाले ओ मैसेंजर आवे शी रोले रे बा मैसेंजर नहीं लाओ सुनो मैसेंजर ठप जाओ बा नहीं लाओ जाए ना मैसेंजर ले ठप जाओ बा मेरे जा मऊरी बा बा बे गुना से भी रेसु बा जनो ब्योरा माइले से भी रेसु ओ हो बा हो गया इसीलिए जीरे रा म्यो लाइ रो बा अरे जीरे म्यो लाइ दा तो लोग दा मकाई रे ने शाओ लोग दा ओ मारुआ हां क्वा भी क्वा तू न्या रुवा दोंग ने असें पी रे रे न्या रुवा पी रे दीने अरे पी दुआ ने बिरो दी एम वाई स्पीक एप्लीकेशन ओ इली आलो रबो वाई टू लाइ दा तंजी दिन्यो दे अहु प्ले स्टोर मा शा मे आरो अहु मैसेंजर ओ ले ठप बिरो ठू नी रे ညနေလောက်ဆိုလို့ပျောက်ပြီပါ။ဟာတော်ပြီ။မမီမကန်းနေလိုက်လို့တော့ဘာလို့လဲ။အစီပြေတယ်ဆိုတော့ငါအိတ်ဆိုမင်းကလာပြီးမယ်။ငြိမ်နေလိုက်ပါလား။မင်းအတိုင်ကြီးကဟိုကကြားသွားတော့ငါ့ကိုမေးရော။ဟုတ်လေနောက်လည်းတိမှာပဲဘာ။ဟာတော်ပြီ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 ။အေးကွာခုဒီ MS Spin နဲ့ပတ်သက်ပြီးပါပါရီထူကြတယ်။ခုအကြကြတောင်းကြနေပြီပါ။ဘာလို့အကြကြတောင်းကြလဲ။ဒီကောင်တောင်းကြမှာဘောဒီကောင်မင်းဒီကောင်မင်းငါသပဲ့မင်းငါချီရနဲ့တထထဲလိုက်မှာတောင်းကြမှာတောင်းကြမှာ MSP ကိုဒီတီတူကဝိုင်းပြီးတော့ report ထုတ်လိုက်တဲ့အတွက်အေးဒီ application က Play Store မှာပြုတ်ကျသွားပြီဒီကောင်ဒေါကန်နေတယ်မလားဒေါကန်နေပြီအေးအခုဒီသူ့ရဲ့ဒီတရင်သာရှင်းလင်းပွဲလာဒီပြန်ကြားရဲ့ဘာလဲမသိဘူးအဲ့ဒီမှာသူတဲ့ပြောတာနော်အေးတဲ့တခုံးနဲ့စင်ခေါ်တာဒါပဲငါသပဲ့ပြီးသားတာအဲ့ဒါတောင်းမှန်ပါလေတဲ့မထုတ်ကြပါနဲ့တောင်းမှန်ပါလေမထုတ်ကြပါနဲ့ကျွန်တော်တို့ဟာအဲ့လိုဖြစ်သွားပြီအကြကြလေးပြော့သွားပြီဟောအဲ့တော့ကြောင့်မလို့ဒီကောင်းနေအောင်ငါအစားထိုးတော့မယ်ကွာမရတော့မရတော့မရတော့မရဘာဝင်လိုက်မလဲအဲ့နေဒီကောင်းတော့ငါမလိမ့်တတ်ဘူးကွာဟုတ်လားဟောဒီကောင်းတော့ငါမလိမ့်တတ်ဘူးဟောသွားပြီသွားပြီသွားပြီဟောဒီကောင်းတဲ့လိမ့်တတ်တဲ့လူလူရှိလဲရအောင်အဲ့ဒါဆိုတက်ချုပ်ပဲထားလိုက်တော့ပါတက်ချုပ်ပဲထားတော့မှဟုတ်တယ်ဒီတက်ချုပ်ကပူကျွမ်းနေတယ်ပါတက်ချုပ်ကမဒီနေအောင်စင်းမလားကွာမင်းလည်းနည်းနည်းစဉ်းစားအောင်လေကွာတက်ချုပ်ကဒီဇဘိုးတော်ဇကောဖြစ်အောင်ပြောတာမဟုတ်ဘူးလေကွာငါပြောရရှင်းလေဒီမတို့သတင်းသာရှင်းလင်းပွဲလုပ်မှကျွန်မင်းဒီသတင်းတော့တွေနဲ့တွေ့ရမှာလေကွာ तू ကလူတွေနဲ့မှအတွေ့မခံနိုင်တာကွာမင်းက तू လာမလားကြာဩကျွကျွေးဆွတ်တာဗောမျက်နှာကိုကျွကျွေးဆွတ်တာမတွေ့ရတော့ဘူးလေအဲ့ဒါဆိုဟုတ်တော့ငါတခုတော့စဉ်းစားဒီလိုလုပ်ရင်ကောင်းမလားဒီကအကြကြဒီဟိုသတင်းသာရှင်းလင်းပွဲလုပ်တဲ့ခန်းမဟုတ်အဲ့ခန်းမထဲမှာငါတို့ဒီဥစ္စာပဲဖြစ်ဖြစ်ကွာ LED ပဲဖြစ်ဖြစ်ဟိုတခုခုပေါ့ကွာ TV ပဲဖြစ်ဖြစ်အဲ့ဒါငါတို့ထောင်ထားလိုက်မယ်ကွာထောင်ထားပြီးတော့သူတို့မေးတဲ့မေးခွန်းတွေဘကတက်ချုပ်ကြီးဖြည့်တဲ့ဥစ္စာတွေတက်ချုပ်ချက်တနေရာနေဖြည့်ရောအဲ့လိုပုံစံမျိုးရောဒီတက်ချုပ်ကြီးကဒီအင်းစင်ထောင်းနေဖြည့်လိုက်မယ်အင်းစင်ထောင်းနေတင်းသာရှင်းလို့မဟုတ်တနေရာလှုပ်လိုက်မယ်တနေရာလှုပ်လိုက်မယ်ဟုတ်တော့ပြီးပြီသားပြီဟာဟောင်ဘာအင်းစင်ထောင်းရတယ်ထောင်းလေးကပိုလုံးကြုံတယ်ဘာလဲဟာတကယ်တရခံအစ်စ်ကိုကျွန်တော်တွေ့တာပါဘဒူလဲပြောလို့မြို့ငါပြောနေတယ်ဒီလိုပါဒီကျွန်တော်မြန်မာကျန်းငွေတွေကိုဒီကျွန်တော်တန်ဖိုးကြဆင်းသွားအောင်ပေါ့နော်ဒီကျွန်တော်ကြဆင်းဝအောင်လုပ်တဲ့ဒီကလိန်ကကြစ်အယုတ်တမတရခံပေါ့နော်အဲ့ဒါကိုကျွန်တော်တွေ့ပြီပါအေးဘဒူလဲပြောဘဒူလဲပြောဘသူရှိမလဲဗားရဲ့ဒီကျွန်တော်အတ္တမကျွန်တော်မဟာရယာဒူးစရိုက်စစ်တက်လေရရရရရဘာအတ္တမမဟာရယာဒူးစရိုက်စစ်တက်လေမင်းပြောတာနော်အဲ့တရခံတရခံဗားကျွန်တော်ပြောပြမယ်အဲ့တရခံဘာလို့တရခံဖြစ်လဲဆိုပြောဒီကျွန်တော်စစ်တက်အာနာသိမ့်ပြီးတဲ့ဒီ၃နှစ်အတွင်းမှာပေါ့နော်ဒီကျွန်တော်ကျန်းငွေဘီလီယံ3000နီးပါးကိုအစ်ထပ်ပြီးတော့ထုတ်ရိုက်လိုက်တယ်နော်အဲ့လိုရိုက်ထုတ်လိုက်တဲ့အတွက်ကြံ့ငွေတန်ဖိုးကတကျသွားတယ်နော်အဲ့တော့ဘာလို့ကကိုယ့်အပြစ်လွတ်အောင်ပတ်ခွက်ရိုက်လိုက်လို့လဲကွာငါတို့ရဲ့ကွာမင်းကိုကောင်းမဲ့ထင်လို့ငါတို့လည်းလှုပ်တာပေါ့မကောင်းလေဘာဟိုဒါပေမဲ့ဒီလိုဖြစ်လိမ့်မယ်လို့ငါတို့ကဘလို့ထင်ပါလဲကွာမင်းရလေအဲ့ဒါလည်းရှိသေးတာပေါ့မင်းဒါနဲ့ပဲဘာလို့ဟိုလူဖန်ဒီလူဝရန်ထုတ်လဲအော်ဒါလည်းငါတို့အယောင်ပြတာလေကွာအပြစ်ဖုံးလိုက်တော့ဒီငါတို့အယောင်ပြအယောင်ပြတော့ငါတို့ဒီဟိုလှုပ်ထားတဲ့ဥစ္စာတွေပေါ်မှာဆိုးလို့ဆိုတော့ဖုံးပြီးတော့ဒီဘက်ကနေငါတို့အဖမ်းပြရတာပေါ့ဟုတ်ပါအဖမ်းမပြနဲ့တော့အခုတရခံအစ်စ်ကိုတော့အမြက်ကလှန်တော့မှာအမြက်ကလှန်တော့မှာဒီကိစ္စတွေဒါကဘာတိပါပြီဒီကုံစင်းလုံးတွေတက်တာတွေနော်ဒ
ဒီရွှေဈေးတွေတက်တာတွေငွေတွေဒီကြက်ငွေတွေဖောင်းပွားတာတွေအကုန်သိသွားရင်เนาะဈေးတွေမှာ loss speaker နဲ့ဟိုဈေးချပြီးရောင်းမှလည်း live မဟုတ်ねဗျာเนาะမရတော့ဘူးဘာဘလို့ဘလို့လုံးလို့กว่าမရပါလားငါတို့ကရှေ့ရဖုံးနေနောက်ကပေါ်တယ်နောက်ကဖုံးနေရှေ့ရပေါ်တယ်အဲ့ဒါပဲဗျာမရတော့မရတော့သွားပြီသွားပြီသူပြက်ချိန်တယ်ပြက်တယ်ဗျာကွာငါတို့ကလည်းဖမ်းကြည့်လို့ဖမ်းတာလည်းမဟုတ်ဘူးလေကွာအမေတစ်ချက်ကိုအမေ3-4ချက်လောက်ပြက်အောင်မေဒီရွှေကုံတွေတွေပါတယ်ငါတို့ဖမ်းလိုက်မယ်ဖမ်းပြီးတော့တို့လှုပ်တာဆိုတော့ငါတို့အပြစ်ပုံချလိုက်မယ်ဒါတကြောင်ပြီးတို့ရှေ့ရဓမြပြတိုက်မယ်ရနေပါငါတို့အလူကျန်းပြန်စီမဟုတ်လေအဲ့လိုပဲလာမယ်လေကွက်တရားဗျာရိုးနေပါ့ကွာငါတို့အဲ့လိုလှုပ်တာကွာဘေးဘလို့လို့ပေါ်ကုန်လည်းမသိကွာဒီဥစ္စာကငါမပေါ့ကြောင်းဆိုတော့အကုန်လုံးကလုံညုံရေးထက်ထက်နဲ့ဒီအကုန်လုံးနှုတ်လုံတဲ့လူတွေကြီးပဲထားတာကမှာကွာဒါကြီးကပေါက်ကြွားသွားဟုတ်ပါဘာလို့ကဒီဘာလို့ပြောတဲ့စကားတွေကတော့ဘလို့ခေါ်မလဲဒီတော်တော်ကြီးကကဘာနဲ့ချီပြောနော်ဒါပေမဲ့လှုပ်လိုက်တဲ့အကွက်တရားဒီမြန်မာဘောလုံးတဲ့ကစားတဲ့အကွက်လောက်ပဲရှိတယ်ပါဘွားမြန်မာဘောလုံးတဲ့ကစားတယ်ခဏခဏရှုံးတယ်လေဘာလို့လဲခဏခဏရှုံးနေတာဒါကိုပြောတာကွာမင်းအဲ့လိုမှန်းသိငါတို့ကလှုပ်မလားကွာမင်းကလေအခုဥစားမင်းခုနကငါပြောသလိုပဲဘလို့လှုပ်လို့ငါတို့တွေကပေါ်နေတဲ့ကိစ္စကွာဂျာနေအီးတော်ကြွကြွမပေါက်ရဲတော့ဘူးမပေါက်နဲ့တော့ဗျပေါက်ရင်တော့ပေါ်ပါပဲနော်ပေါက်ရင်တော့ပေါ်ပါပဲအဲဒါနဲ့ရောဟုတ်အဲထိုင်းမှာကိုနိုဝယ်တဲ့ကိစ္စကွာမင်းကပြောခြင်းတယ်ဟုတ်အဲ့ဒီကကိုနိုဝယ်တဲ့လူတွေကနေပြီးတော့နမူနာအပြင်က9ယောက်ကိုဖမ်းလိုက်တာဟုတ်ပြည်သူတွေကဗါတွေပြောနေကြတယ်ပြည်သူတွေကပြောတယ်ဗျဒီကျွန်တော်တို့ထိုင်းနိုင်ငံမှာဒီကိုနိုဝယ်တဲ့မြန်မာတွေကပေါ့နော်ဟုတ်ဘာလို့ကနမူနာ9ယောက်ကိုဖမ်းလိုက်တယ်အဲ့တော့ပြည်သူတွေကအခုဘာပြောလဲလူမားပြီးဖမ်းတယ်တဲ့ဟုတ်လူမားပြီးဖမ်းတယ်တကယ်ဖမ်းရမယ့်လူရှိတယ်တဲ့ဗျလူမားလားဟုတ်လားတကယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကျင်းတယ်လို့လားကျင်းတယ်ကျင်းတယ်ဘလူတွေလို့တကယ်ဖမ်းရမယ့်ဖမ်းတဲ့လူတွေရှိတယ်နော်ဘလူတွေဘလူတွေပြောကျွန်တော်ပြောပြအဲ့ကောင်တွေကဖမ်းမယ်ဗျအဲ့ဒါအာမနာနဲ့နော်အမနာဦးမနာဦးမနာဦးအဲ့ဒါကြီးဖမ်းရမယ်နော်ဖမ်းမယ်ဟေ့ဟာဟုတ်အဲ့ဒါတခြားတော့မဟုတ်ဘူးဗျဒီကျောင်းတက်ချုပ်ကြီးသားနဲ့တက်ချုပ်ကြီးသမီးပါဗျဟုတ်ဒါလူဘဖမ်းမယ်လေဒါဒီလိုမရှိနဲ့လေဗျဟုတ်ဘာမမို့ဗာဒါမို့ကျွန်တော်ပြောပြမယ်ဒီတက်ချုပ်ကြီးသားဒီကျွန်တော်နိုင်ငံသားမှာဝယ်ထားတဲ့ကွန်ဒိုတွေရှိတယ်ဗာ။နောက်ပြီးတော့ဒီတက်ချုပ်ကြီးသမီးเนาะဒီကျွန်တော်နိုင်ငံသားမှာဗန်ဆောင်နှစ်ခုဖွင့်လာတယ်အဲ့ဒီကိစ္စတွေမဖုံးနဲ့ဗာ။တကယ်ကွန်ဒိုဝယ်လို့ဖမ်းမယ်ဆိုရင်အဲ့နှယောက်ရေဗာ။အမဟုတ်လေကွာ။ဟိုဒါကလည်းသူတို့မှဟိုမရှိမဲ့ရှိမဲ့လေးနဲ့ဗာဘယ်မရှိမဲ့ရှိမဲ့ဗာ။ဒါတက်ချုပ်တသက်လုံးရဲ့လမ်းစာကိုတွက်လိုက်ကွန်ဒိုဝယ်လို့မရဘူးဗျနိုင်ငံသားမှာဩမင်းကလေကွာဒါငွေမဲနဲ့ခိုးထားတဲ့ပတ်စံနေတောင်းဝယ်တာအဲ့လိုပြောလို့မရဘူးခိုးထားတဲ့ဥစ္စာခိုးထားဥစ္စာမပြောနဲ့လေကွာမင်းကလေဟိုသူတို့ကဒီလိုကလူမင်းပြောသလိုပဲမှတ်မှတယ်သူရဲ့ဟိုတက်တန်းတစ်လျှောက်ကဟိုလာစားတို့တွက်လိုက်တွက်လိုက်ရင်သူကဥစ္စာတော့လုံးလို့မရဘူးကွာဟိုတိုက်ခန်းတော့ဝယ်လို့မရဘူးမရဘူးလေဒါပေမဲ့သူကအဲ့ဒီလာစားကြီးကသူကစုတယ်စုပြီးတော့အရင်နည်းလေးတပြုံးစာလေးလုံးလိုက်တယ်အဲပြန်စုထားတယ်အရင်နည်းလေးဘဘဘဘမဖြစ်နိုင်မဖြစ်နိုင်မဖြစ်နိုင်အဲ့မဖြစ်နိုင်လားမပြောနဲ့ပါကျွန်တော်ပြောပြမယ်ဒီဘုံနာတဲ့ပတ်စံနေနဲ့မဟုတ်ရင်ဒီဟိုတိုက်ခန်းတွေဝယ်တာတွေဗန်ဆောင်တွေလုပ်တာတွေအဲ့လိုပတ်စံနဲ့မရဘူးပါเนาะဒါပေမဲ့ဗျဒီကိစ္စဒီအခြေခံလူတန်းစားတွေမဝယ်နိုင်ဘူးเนาะဒီကွန်ဒိုတွေอ่ะအဲ့တော့တကယ်တမ်းဝယ်နိုင်တဲ့လူတွေတော့ရှိတယ်ဘာလို့ရေးယူမယ်ဆိုအဲ့လူတွေပါရေးယူတကယ်တမ်းဝယ်နိုင်ဘူးလေရှိတယ်လေတကယ်တမ်းဒီလိုကွန်ဒိုတွေဝယ်နိုင်တာတော့ဒီအပါလုံးနဲ့ပတ်သက်တဲ့ခရိုနီတွေเนาะနောက်ပြီးတော့ဒီကျွန်တော်ဗိုလ်ချုပ်သားသမီးတွေသူတို့ဝင်နိုင်တယ်အကွာဟိုဖမ်းမယ်ဗျဖမ်းမယ်ဟိုမို့ဒါဒါကဒီလိုရှိတယ်ကွာဟိုမင်းခုနပြောသလိုပဲငါတို့ဒီချိုးချံချွေတာပြီးတော့ငါတို့ရဲ့လာကလေးနေအာဗျမဖြစ်နိုင်တာချိုးချံချွေတာဟုတ်ပါဘူးပြည်သူမသိအောင်ယူတဲ့ပတ်စံပါဗျဟိုဗာမဲ့ပြည်ပြကွာဟိုငါသားဝယ်တယ်ဆိုတာလဲကွာဟိုဒီကိုတိုက်ခန်းတွေကိုကွာငါတို့ကမဖိုးပေးတယ်ကွာမဟုတ်ဘူးအဲ့မဖိုးလို့သူ့မှာမစားရဲမတောက်ရဲနဲ့ဗောဘူးကတစ်ခါပြင်းသိန်း20လေအဲသိန်း900လောက်ငါတို့မဟုတ်လေမဟုတ်ဘူးမဟုတ်ဘူးဗျလူကြီးသားလေးမဟုတ်ဘူးအဲ့လောက်ရှိတယ်လေပါဟုတ်မဟုတ်လေကွာမင်းငါပြောပြအဲ့လိုမျိုးလေးကိုပေးတာတော့ငါသားနေပြီးတော့အဲသူကတိုက်ခန်းလေးတွေဝယ်ထားမယ်ဆိုပြီးတော့သူကဒီထိုင်းမှာတိုက်ခန်းလေးတွေကဝယ်ထားတာသူဟိုမှာအကြောင်းတက်တယ်လေတိတိကျတော့ဒါပေမဲ့အဖတစ်ခုရှိတယ်အဖပြောတဲ့ပုံစံဒါဝယ်တဲ့လူမှာအပြစ်မရှိဘူးဝယ်တဲ့လူမှာလုံးဝအပြစ်မရှိဘူးတကယ်အပြစ်ရှိတာကပွဲစားတွေပဲပွဲစားတွေမှာအပြစ်ရှိတာပွဲစားတွေကနေအပြောကောင်းကောင်းနဲ့မြှုပ်ဆွဲတာမြှုပ်ဆွဲတော့အော်အေးတော့ပဲသူတို့ကဝယ်ပြစ်သွားတာငါသားအဲ့လိုငါ့ကိုပြောတယ်ပွဲစားတွေကိုဖမ်းမယ်ပေါ့ပွဲစားတွေကိုဖမ်းမယ်ဆိုတော့ဗျတခြားမဖမ်းလဲဒီရုပ်ရှင်တွေကဒီမင်းသမီးနဲ့မင်းသားတွေကိုဗျဖမ်းအောင်ရုပ်ရှင်တွေကမင်းသားမင်းသမီးဆိုတာငါတို့ဘက်ကလားဟိုဘက်ကလားရောဟိုဘက်ကဆိုငါဖမ်းမှာတော့ရောဟုတ်ဘာလို့ပဲပဲဘာလို့ပဲဒီမနေတဲ့ရုပ်ရှင်မင်းသမီးမင်းသားတွေအခုအိမ်ပွဲစားတွေလုံနေတာဟိုဒါလဲဒီလိုရှိတယ်ကွာမရှင်းနဲ့လေသူတို့ဘက်လုံလေဟိုကောငါပြောစကောင်းမင်းဆိုတော့နားထောင်မအောင်ကွာအဲတချို့ဒီတဲမှာပါတဲ့ရုပ်ရှင်မင်းသားမင်းသမီးကြတော့သူကနေပြီးတော့โอ้ยุคชินเนี่ยมันแย่อ่ะอูกว่าฮะยุคชินเนี่ยมันอย่างน้อยสู้ซ้อมได้ဥစ္စာလေးလည်းရှိတယ်အဲအဲ့ဒါလေးเนี่ยသူကအိမ်ပွဲသားတို့မြေပွဲသားတို့တို့ဒီလိုလေးလောက်တာဟုတ်သူတို့လည်းပါလေအကျွမ်းဝင်တယ်သူတို့လည်း
သူတို့ကြွားဝင်အခုပြည်သူကပြောနေပါနော်တခြားမဟုတ်ဘူးအခုလို့ဖြစ်နေတဲ့ကိစ္စတွေကြတော့ဒီဘာလို့ပဲပြောကြတယ်ဘောမတွေဒီကိစ္စကြတော့မပြောနှုတ်ဆက်သွားတယ်မဟုတ်လေကွာဒီအခုဆိုရင်ပဲမင်းလဲကြည်ကွာဟိုမင်းဖန်နေမင်းဟိုဘောမတွေဆိုတော့အခုတော့ကရောက်နေတာလဲမင်းသိရလားဟိုမဟုတ်ဒီကိစ္စကနှုတ်ဆက်နေတယ်ပြည်သူတွေနဲ့ငါတို့ကြားမှာသူလဲညံ့ညံ့နေပါပြီထထထားလိုက်ပါသူတို့ထားလိုက်ပါအဲ့ဒါဆိုကြော်ဒီတက်ချုပ်ကြီးသားနဲ့တမီးကိုဝရန်ထုတ်လိုက်မယ်နော်ဝရန်ထုတ်လိုက်ဝရန်ထုတ်လိုက်မြောက်ဖမ်းမယ်ဘယ်နိုင်ငံမှာပဲဖြစ်ဖြစ်ငါတို့ဝင်ဖမ်းမယ်ဆိုတော့ဝရန်ထုတ်အားရထုတ်လို့မရဘူးလေညထုတ်လို့မရဘူးလေဖန်ဆောင်နှုတ်ဖန်ဆောင်နှုတ်မကလို့သူ့မှန်ဆက်ဦးပဲဖြစ်ထုတ်လို့မရဘူးကိုလိုတွေမှအများကြီးပဲဟာထုတ်လို့မရဘူးအဲ့လိုမျိုးသားမင်းသားဝရန်ထုတ်လိုက်မင်းနဲ့ငါနေရလေဒီငရဲပြီကိုလေဒီတိုင်းသွားမှာမဟုတ်ဘူးရက်ပြီးတော့ဝင်သွားမှာပုံမပါအဲ့ဒါမတရားတော့လောက်ရမယ်ပါမင်းဘက်နေမင်းလုံးငါမလုပ်ဘူးဟာငါအတန်တန်ပြောနေတာနဲ့မြဲဇွတ်တိုးနေသေးတယ်အဲ့ကြောင့်မလုပ်တော့မလုပ်နဲ့တက်ချုပ်ကြီးကိုပဲဖန်ဝရန်ထုတ်လိုက်ထုတ်လိုက်ထုတ်လိုက်သူဘယ်သွားလဲဘယ်လာလဲငါမင်းကသတင်းပို့မယ်အဲ့မှာသူဝင်ဖမ်းလိုက်ဟာရောဟိုကမီးပေါ်ပေါ်မင်းကွာကျွန်တော်အဒူးချုပ်အဖွဲ့ကမေးလို့ပါတက်ချုပ်ဘယ်သွားလဲဆိုမသိဘူးလို့ပြောလိုက်ဟုတ်ဟုတ်ငါလည်းမသိဘူးလို့ပြောလိုက်ဟုတ်ဟုတ်ဟာပြဿနာပဲကွာတက်ချုပ်သွားတဲ့သမီးပဲဝရန်ထုတ်ဦးမယ်တဲ့ကောင်းမှာမကောင်းတော့မကောင်းဘူးမျိုးရိုးပါဟုတ်လေမလုတ်တင့်တာကိုပြောတာအာရဒီတက်ချုပ်ကြီးသားနဲ့သမီးနဲ့ကိစ္စကိုခဏထားထားလိုက်ဟုတ်ထားပါနောက်မှထုတ်ပါကွာနောက်မှဝရန်ဘုရားထားထားလိုက်ဝရန်တာနားမှာအိုက်ဆာပြောကျွန်တော်ခဏထားထားလိုက်ပါဟုတ်အဲခဏထားထားလိုက်အခုမြို့ငါပြောမှာတည်တည်ချာနားထောင်ဟုတ်အခုမန္တလေးမြို့ဘာထူးအားကစားကွင်းဘေးကစောက်လို့ရေးတန်းရားတွေမှာဟုတ်နော်လူတွေရှိတယ်အင်တော်တွေရှိတယ်အများကြီးပဲရှိတယ်အဲ့လူတွေကအခုပြောင်းခိုင်းလာတယ်အခုတဖြည်းဖြည်းနဲ့တော့အခုပြောင်းနေကြပြီနော်ဘာဘာအကိစ္စကြီးကျွန်တော်ပြောလို့ဘာအဲ့ဒါကြီးရတာလူလူရုပ်မာတဲ့ပုံစံကြီးဖြစ်သွားပြီပါအာဟဲ့အောင်ရုပ်မာတာမဟုတ်ငါလှုပ်တင်လှုပ်တိုက်လို့လှုပ်တာပြောပြီးသွားပြီမင်းတို့ကျွန်တော်ပြောပြမယ်ဒီကိစ္စကိုမန္တလေးကအခုပြောနေပြီနော်ဘာပြောတာလဲမန္တလေးမလို့ဒီစစ်တပ်ကဒီလိုတွေလိုက်ပြီးတော့မဟုတ်တာကြီးလှုပ်နေမယ်ဆိုရင်မန္တလေးသားတွေကငြိမ်းနေမှာမဟုတ်ဘူးတဲ့ဘာမန္တလေးသားတွေငြိမ်းနေမှာမဟုတ်ငြိမ်းနေမှာမဟုတ်ဘူးတဲ့ဟာကွာမန္တလေးသားတွေကြောင့်ငါအသီးဆုံးဟဲ့ငါအသီးဆုံးမင်းပဲကုစင်းသားကြီးမန္တလေးမျိုးနဲ့ကပ်ရဲ့စကိုင်းစကိုင်းကငါတို့ပြန်ပြီးစော်နေတာလေမန္တလေးသားတွေငါတို့ခုခံရဲလို့လားဟုတ်လေအဲ့ဒါတို့မျိုးမထီသေးလို့နေမှာတို့မျိုးမထီသေးလို့မန္တလေးသားတွေရောငါတို့နည်းနည်းလေးမလုံပေးလိုက်သွားမဲတိုင်းသွားလာမဲတိုင်းလာစားမဲတိုင်းစားပျော်မဲတိုင်းပျော်ဒီဩမန္တလေးမျိုးနဲ့ကပ်ရဲ့တပိတ်ချင်းဩမန္တလေးတိုင်းထဲမှာပဲနော်တပိတ်ချင်းတပိတ်ချင်းကငါတို့တော်လှန်နေတယ်လေမန္တလေးသားတွေတော်လှန်ရဲလို့လားဟောအဲ့လိုကြီးလားအေးဒီဘက်မှာရှိသေးတယ်မန္တလေးမျိုးနဲ့ကပ်ရဲ့မင်းမျိုးအဘလောက်တိရောငါတို့တော်လှန်လေမန္တလေးသားတွေတော်လှန်ရဲလားမဟုတ်ဘာတခုတော့ရှိဒီကိစ္စတော့သူတို့မျိုးထိလာပြီဆိုဒါသူတို့ငြိမ်းနေမှာမဟုတ်ဘူးမြို့ငါယာစုံနဲ့မြို့ငါပြောပြလေသူတို့မျိုးထိခဲ့တဲ့ယာစုံပြောပြမယ်နော်ငါတို့မန္တလေးငါတို့ကိုမောင်ခေဟောနောက်ဆုံးမင်းဆက်တီဘောမင်းနဲ့စုဖျားလက်ကိုအင်္ဂလိပ်တွေကနေခေါ်သွားတယ်ခေါ်သွားတော့ကောင်းဝင်စိတ်ကိုခေါ်ပါလေမန္တလေးတမြို့လုံးကလာပြီးတော့လေဟာလာကြည့်နေကြတယ်အဲ့ဒီအချိန်မှာသာတယောက်ဂဲတစ်လုံးနဲ့ပေါက်အင်္ဂလိပ်တွေသိတယ်ဘာလုပ်ရဲလို့လဲမန္တလေးအဲ့တော့အဲ့တော့သူတို့ဟိုဒီမလုပ်ချင်လို့မလုပ်တာမဟုတ်ဘူးတဲ့ဘာဖြစ်လို့လဲသူတို့အဲ့လိုလုပ်လိုက်သူတို့ကပါသွားမှာဆိုလို့ဒါပဲလေမန္တလေးသားတို့နည်းနည်းလေးဖုန်တိုင်းဖုန်တိုင်းကိုရိုက်ပြလေးကုတ်သွားပြီဟောအဲ့လိုလုပ်ကောင်တွေကင်လာတာမန္တလေးသားနဲ့ရန်ကုန်သားတော့မတူဘူးမန္တလေးသားနဲ့စကိုင်းသားတော့မတူဘူးရရဗါဒါပေမဲ့ဒီကိစ္စကတော့သူတို့မျိုးအထီးပြီဆိုတာသူတို့ငြိမ်ပါတော့မဟုတ်ဘူးမန္တလေးမျိုးသားတွေအကြောင်းကနထားလာလိုက်ဟောထားထားလေးအခုငေါရေဦးမှာဟုတ်ငါတို့ရဲ့တက်တီကိုအထိုင်ချစကန်နေငါတို့ထားလာလေအချင်းနေပါလူလည်းငါ့ကိုပြောအဲအချင်းနေရောက်ဒီကျောင်းရေဦးမြို့နေရဒီကျောင်းတိုင်းရေးဆေးရုံမှာပေါ့နော်ဟုတ်ပြီဒီတက်ဆွဲထားတဲ့စစ်သားတွေရောအေးဆေးပဲပါဒါပဲဒီသတင်းမဲ့ငါကြားချင်းနေဒီသတင်းမဲ့ကြားချင်းဒါပေမဲ့အခုတော့ဒီတို့ကနေရာရွှေ့ပေးပါတဲ့တို့မင်းပြောတော့ခုနအေးဆေးပဲဆိုဒီလိုလေးပါအဲ့ဒီကျွန်တော်ရေဦးဒီကျွန်တော်တို့တိုင်းရေးဆေးရုံထဲမှာဒီတက်ဆွဲထားတဲ့စစ်တပ်ကိုပေါ့နော်ဒီကျွန်တော်တို့ PDF တွေကဝင်ရောက်ပြီးကျွန်တော် drone နဲ့ကျဲလိုက်တယ်ဆိုတော့သူတို့ဟိုအိုင်းရမမနေရတော့ဘူးတဲ့ဟာကွာဟောသွင်းနေတာပါဟောဒီကောဒီကောလေးသွင်းနေတယ်ကွာသွင်းနေတယ်သွင်းနေတယ်ဒါမဲ့ဗတ်တခုရှိနော်သွင်းမနေတဲ့စစ်သားတွေရှိတယ်နော်သွင်းသွင်းမနေတဲ့စစ်သားတွေသွင်းမနေတဲ့စစ်သားဒီကျောစကိုင်းတိုင်းမုံရွာပေါ့နော်မုံရွာဒီစက်မှုစုံထဲမှာဒီကျောပြည်သူတွေရှိမှငွေညှစ်နေတဲ့စစ်သားတွေအဲ့ဒီစစ်သားတွေကျောသွင်းမနေဘူးနော်သွင်းမနေဘူးလုံးဝမနေဟုတ်လားဟောဟောအေးသူတို့ကပြည်သူတွေရှိကငွေညှစ်ပြီမဲ့ငါတို့ဘက်ကနေကျောသွင်းမနေဘူးဟောမိုက်တယ်မိုက်တယ်မလို့ဒီသွေးမနေဆိုရင်ဒီကျွန်တော် PDF ကသူတို့ဝင်ပစ်တဲ့အခါမှာဒီစစ်သား9ယောက်ကပေါ့နော်9ယောက်သွေးမနေဦးတော့ဗျပြန်ပစ်တာသွေးတွေအများကြီးနဲ့တွေသွားတာသွေးတွေထွက်ပြီးအများကြီးပဲထွက်ပြီးတွေတာဟုတ်ဟုတ်အဲ့သွေးများတာကတနက်နဲ့ပြစ်လိုက်လို့ဒဏ်ရာရအောင်လို့သွေးတွေကကိုယ့်ဆူအိုင်ဝမ်ဟုတ်
ထွက်သွားတာလေငါသွေးမနေဘူးဆိုပြောတာကအဲ့ဒါကိုပြောတာမဟုတ်ဘူးဘာကိုပြောလဲတတိရှိတာကိုပြောတာတတိတတိချက်လက်တာကိုပြောတာချက်လက်တာမဟုတ်ဘာတနက်နဲ့လက်ပါလှူလိုက်တယ်ထားသွားပြီကွာဟုတ်ဒီကောင်းလေးကွာတင်ရိုးတန်းတင်ရပါဘာလို့တနက်တွေကိုလှုပ်တာလဲဘာလို့တေးတာတော့ဗျာမွေးပြီးတေးရမယ်တနက်ကျတော့ဒါကုတုတစ်ခုလေးလှူလိုက်တာဟုတ်တယ်မလားအော် तू အတုံးတဲတဲ့ရှီကိုပေးလိုက်တာပြီးပြီဟုတ်တယ်မလားဟုတ်သူအတုံးတဲတာအရေးမကြီးဘူးတနက်ကြီးအကျွေးမကြေသေးဘူးအကျွေးဆက်တာတော့ဘာလို့တာဝန်ပဲလေဟုတ်တယ်မလားနေရလေကွာအကျွေးမကြေသေးပါဘူးဆိုမှဒီကောင်နေရကွာရောက်နေရငါကွာမိသူမျိုးသူလည်းသေးသွားတယ်တနက်တူလည်းရိုက်ချိုးသွားတယ်ဖြက်စီးသွားတယ်ဆိုငါခံတာသေးတယ်ဟောအခွဲရိုက်ချိုးခြင်းမရဘူးဒီအတုံးမဝင်တဲ့စစ်တက်ရှိမှဒီအတုံးမကြတဲ့ဒီလက်နက်တွေအဆင်မပြေဘူးအဲ့တော့အတုံးတဲမဲ့လူတွေပေးလိုက်တယ်ပြီးပြီဒါပဲပေါ့ဟုတ်တော့တတမေမေမေအဲ့လိုလုတ်ခိုင်းတာလားမသိဘူးမင်းဟုတ်ပါနှစ်ခါပဲကျွန်တော်မာလိုက်တာနှစ်ခါပဲမာတာမင်းမာတဲ့စကားကိုသူကမြေဝဲမကြနားထောင်ပြီးလှုပ်လိုက်မင်းတို့အဲ့လိုမလုတ်ကြနဲ့ဒါကိုကျွန်တော်မာတာထားလိုက်တော့ထားလိုက်တော့ထားလိုက်တော့အလူတွေတိတ်မလုတ်ကြပါနဲ့လူတွေမလုတ်ကြပါနဲ့လို့ပြောပေးပါကွာငါလည်းတော်စိတ်ညစ်နေပြီတို့ကလည်းခေါင်းကလည်းကြီးနေပြီအကျွေးတွေလည်းမဆန့်သေးဘူးအကျွေးတွေလည်းမချေသေးဘူးထားလိုက်တော့ကွာရောင်ငေါ့ရခိုင်ကိစ္စငေါ့ကိုပြောကွာဒီရခိုင်ကိစ္စတော့ဒီကျွန်တော်ရခိုင်ပြည်နယ်ပေါ့နော်ဒီကျွန်တော်ငပလီကန်းကြီးဒီဟိုတယ်ဆုံးအတွင်းနယ်ဒီကျော့ကော့ကြီးဝဘက်မှာပေါ့နော်ဒီစစ်တပ်နဲ့အေရတော့ဟိုတိုက်ပွဲဖြစ်နေပြီပါကောင်းတယ်အချင်းတွေပါဒူးလေချင်းရဒါပဲပူစရာတော့မလိုလေပါဒီငပလီဟိုတယ်ဆုံးဆိုတော့ဒါအမတို့နယ်လေတည်တယ်တည်မတို့နယ်ဖြစ်တဲ့အတွက်ဒီကျွန်တော်စစ်တပ်ကအေအေကိုခုခံရင်းနေပေါ့နော်ခုခံအဲဒီမနေ့တော့ဒီကျွန်တော်စခန်းတစ်ခုကတော့စခန်းဆုံပြီးပြေးပြီစခန်းဆုံပြီးပြေးတာဟိုတယ်ဆုံးကငါတို့နယ်ပြေဆိုတော့သူတို့ကပြေးဟာဟေးမပြေးလို့မရဘူးပါနော်မပြေးဒီကမ်းခြေမှာစစ်သားတွေထာဝရအိတ်ဆက်တည်ဆုံးပြီးတော့အပန်းဖြေသွားရမှာပါဟာဟုတ်ဒီကောင်လေးကွာငါဒီအေးကိုခြာခိုင်းနေတာအေးအေးကိုခြာခိုင်းနေလို့ရောအေးကနေအလွမ်းတွေဝေပြီးတော့ဒီကောင်လေးကဒိုးသွားမှာဟုတ်အေးအလွမ်းမဝေဘူးအဘသပိတ်ကြီးဆမ်းရည်ထဲမှာမျောသွားမှာနော်ဟုတ်သွားပြီးသွားပြီးသွားပြီးသွားမှာသွားမှာနောက်တော်တော်သွားမှာပါဟုတ်တော်တော်သွားမှာရှေ့တန်းကိုသွားရမယ်လေဒါကိုပြောတာဟုတ်ဟာငါဘယ်လိုလုပ်ရမလဲငါဘယ်လိုလုပ်ရမလဲမလုံနဲ့တော့မလုံနဲ့တော့ပါဟေးထားလိုက်တော့ထားလိုက်တော့ထားလိုက်တော့အခုဆိုရင်ကွာငါတို့ဘက်ကတည်ရင်တွေတော်တော်များများဆုံးချုံနေရတယ်နောက်ဆုတ်ပေးနေရတယ်လူတွေလည်းတော်တော်ကြားကုန်နေပြီလူလည်းမရှိတော့ဘူးအဲဒီတကားငါတို့ဒီတိုက်ပွဲထွက်မယ်ဆိုရင်လုံယုံရေးကိုအထူးကူးဆိုင်ပါပြီးတော့ PDF ရန်ကိုလည်းကောက်ပါ PDF တူအပြတ်သက်ချိန်မောမှာဟုတ်ပါဒီကိစ္စကိုတော့ဒီကျွန်တော်စကိုင်းတိုင်းစကိုင်းမြို့ပေါ့နော်ဒီကျွန်တော်ကြောက်စဲကြီးရဘက်မှာဆိုရင်ကျွန်တော်လမ်းလုံကြုံရေးရောလမ်းလုံကြုံရေးကိုအခုဆိုရင်တေချာချတာလည်းပါကောင်းနေကောင်းနေကောင်းနေကောင်းအဲဒါပေမဲ့တေးချာချထားတဲ့ဒီကျွန်တော်လမ်းလုံကြုံရေးစစ်သားတွေဘောနော်ဒီ PDF ဘက်ကတေးသေးချာချာပြစ်ခတ်လိုက်တဲ့အတွက်ဒီလမ်းလုံကြုံရေးစစ်သား6កောင်ဟာကျွန်တော်တေးသေးချာချာကိုတေးသွားတာဗျဟောမျိုးတော့စနေနေ့ကျနေတေးသေးချာချာကိုလုံကြုံရေးပြီးတယ်အဲ့တော့ဟိုဘက်တေးချာပြစ်တယ်တေးသေးချာချာကိုတေးသွားတာဗျဒါပေမဲ့တခုတော့ရှိတယ်နော်အဲ့ဟုတ်ကောင်းတယ်ဗျအေးပြောသားမဒီတေးသွားတဲ့6កောင်ဟာအသက်မရှင်တာတော့တေးကြတယ်နော်ဘာလို့စမ်းသက်ကြည့်တယ်အသက်မရှူတော့ဘူးအသက်မရှူဘူးဟာတင်မတော့အသက်ရှူမလားကွာမင်းကလေဟုတ်ပြောနေမှာဆိုလို့ဟောပြောနေမှာဆိုလို့ဟောတင်သွားပါလေဆိုမှအသက်ကဘလို့ရှူမှာလဲမင်းပြောနေကွာတေးသေးချာကျွန်တော်လှုပ်ထားပါလေကျွန်တော်တေးချာလှုပ်တဲ့ဥစ္စာကိုဟုတ်ပဲတေးချာပြစ်လိုက်ဘုကတေးသေးချာချာပြစ်လိုက်တယ်တေးချာပြစ်လိုက်တော့ကျွန်တော်ဘက်ကလည်းတေးချာတေးသွားတယ်တေးချာစမ်းသက်ကြည့်လိုက်တဲ့အချိန်မှာတေးချာအသက်မရှူတော့ဘူးဆိုတော့ဟာလေကွာအဲ့ဆိုဘာတေးသေးချာချာဒီတက်ဆွန်စိတ်တသိန်းလေးတော့ပေးလိုက်ပါနော်တေးသေးချာငါပြက်တထောင်လိုက်ကပ်ပြီးငါပေးအဲ့တော့ပေးလိုက်ပေးလိုက်ပါအဲယူကြောင်မဆောင်တော့တော့အဲ့ကိစ္စလေဟာကွာဒီကောင်လေးလဲကွာဘလို့လှုပ်လို့လှုပ်ရမှန်းမသိဘူးဒီတော့ကွာတတိတွေအထက်ထက်ပေးထားရဲ့သားနဲ့ကွာအထက်ထက်ပေးလဲအထက်ထက်တင်ပါပဲပါဘာဟိုးတော့ကစကားကုန်ရှိတယ်ကွာတတိလက်လွတ်ငတ်တောင်ကျွတ်တယ်အခုကငတ်တောင်ကျွတ်နေမကောအမွေးပါမရှိတော့ဘူးရှိတော့မရှိတော့နောက်ပိုင်းဆိုချင်းကြတော့လွယ်လိုက်ပါမဟုတ်ဟာမင်းတို့ငါအတန်တန်ပြောတယ်အတန်တန်ပြောတဲ့ဥစ္စာကိုလည်းမင်းတို့တွေအတန်တန်လွဲပြောင်းလွဲသေးတယ်ဟုတ်မင်းလုံညုံကြီးကိုပေါ်တင်မချပါနဲ့လုံညုံကြီးကိုပေါ်တင်မချပါနဲ့ဘလို့ချရမလဲဘလို့ချရမလဲဆိုတော့မကင်းမုံဝတ်တဲ့ပုံစံလေးတွေချပါလို့ငါအတန်တန်ပြောတယ်ဒီလုံညုံကြီးကိုကင်းမုံဝတ်တဲ့ပုံစံအေးဒီကင်းမုံကိစ္စတော့ကျွန်တော်ပြောမယ်ဗါဒီကျွန်တော်မုံရွာမန္တလေးလမ်းပိုင်းပေါ့နော်အဲ့မုံရွာမန္တလေးလမ်းပိုင်းမှာဆိုရင်ကျွန်တော်ဒီကင်းမုံဝတ်ပြီးတော့ဒီ PDF တွေမရိပ်မိအောင်ပေါ့နော်ကျွန်တော်မိုင်းတွေပါအခုရှင်းနေတယ်ဒီကင်းမုံတွေကောင်းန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 ေကောင်းအဲအဲ့လိုမတိအောင် PDF မတိအောင်ဒီကင်မုံဝတ်တဲ့စစ်သားတွေကိုဒီကျွန်တော် PDF ဘက်ကပေါ့နော်မတိမတာဒီတိုက်ခိုက်လိုက်တဲ့အတွက်ဒီစစ်သားတွေတိတိတတ်တာကိုတွေ့သွားတယ်လေပါဟာခင်းစကားဘာလဲကွာ
မတိမတာကျွန်တော်တို့ကနေပြီးတော့ကင်းမုံဝင်လိုက်ကင်းမုံဝင်တယ်မတိမတာကင်းမုံဝင်တဲ့လူတွေကိုမတိမတာကိုသူကလာပြစ်သွားတယ်မတိမတာပြစ်တော့တိတိတရသေးသွားတယ်တရကြီးတေသွားတယ်ဘာလို့လဲကွာရှုပ်ချက်ကိုခတ်နေတာပဲကွာငေါ့ဒဲ့ပြောပါတွေ့ဝိုက်ပြီးတော့ငေါ့မပြောပါနဲ့ဒါပေမဲ့ဘာမပူနေတော့မပူနေတော့ဟောလုံးပြန်ပြီးမပူနေတယ်မပူနေတော့ဒီကျွန်တော်တို့ကောလင်းမြို့အနောက်ဘက်ချမ်းမှာအခုဆိုရင်ဒါတော်လိုင်းတက်တွေနဲ့စစ်တပ်တိုက်ပွဲပြင်းထန်နေပြီဟာလာပြန်ပြီလားကွာဒီကောလင်းမြို့ကလာပြန်လုံးပြန်ပြီဒါပေမဲ့ဘာစစ်တပ်ဘက်ကအသေးပြောင်းမရှိเออตีหลอกได้ดันยาเลยย่าว่ะเตะไม่เตะได้อูเลยตีหลอกได้ดันยาเว้ยย่าว่ะฮะอะแลบาทูเลยนอนเตยมาเว้ยดิกว่าอ๋อโมเลยอะคือก็ไม่เตะได้อูเลยอ๋อ5นาทีแล้วတော့ดูคันอ่ะတော့ဟုတ်ว้ากว่าเลยบาตอลายแตกนี่เนี่ยเสร็จแตกเนี่ยกว่าล่ะกว่าเลยอ้งหนอกชิ้นแล้วกว่าเลยเยชิ้นชิ้นบ่กว่าเลยลูกนี่ได้เนี่ยกว่าเลยဟုတ်เออเอออะไรจังโนပြောတာ PDF တို့အယောင်သွားမပြနဲ့ PDF တို့အယောင်သွားမပြနဲ့အယောင်သွားပြနဲ့ PDF တွေကစော်မှာပဲရောက်ဖောက်ကိုကျုပ်သွားမတိုက်နဲ့ငါတန်တန်ပြောတာလေမင်းတို့ကမရဘူးဟောအခုဆိုရင်ဒီကျွန်တော်အယောင်မပြတော့ဘူးပါ PDF တွေလေအယောင်မပြတော့ဘူးဒီကျွန်တော်တို့စစ်သားတော်တော်များများအခုဆိုရင်ဒီကျွန်တော်စစ်ကားတွေအင်စီကားတွေနဲ့ကင်းမလဲတော့ဘူးပါဟဲ့အောင်စစ်ကားတွေအင်စီကားတွေနဲ့ကင်းမလဲဘူးဆိုတော့သူကဘယ်လိုလဲကွာဆိုင်ကယ်နဲ့လက်ခိုင်းနေပါဆိုင်ကလေးကြောင့်လမ်းညလမ်းကြပါညာအကုန်ဝင်လို့ရတယ်။ဟောရုပ်ပြီ။ဟိုဆိုင်ကလေးကလည်းငါတို့ဒီခိုးထားတဲ့ဥစ္စာရင်းနဲ့ပြတ်မေးဆွဲထားတဲ့ဆိုင်ကလေးပဲ။ဟုတ်။အဲ့ဒါပဲသုံးမယ်လေ။ကိုမကဝယ်မသုံးနိုင်တော့ဟုတ်တယ်ပေါ့။အေးပေါ့။အဲ့လိုဆိုင်ကနဲ့သွားတော့ပါလေးထူးကြလေ။ဒီဆိုင်ကနဲ့ကင်းလဲရတော့ဒီကျွန်တော်စကိုင်းတိုင်းခင်ဦးမျိုးပေါ့နော်။ခင်ဦးမျိုးကတယင်းမှုတယောက်ဆိုရင်ဒီကျွန်တော်သူ့ရဲ့တပည့်စစ်သားတယောက်ကိုခေါ်ပြီးတော့ဒီမြို့လုံးကျုံကြီးကိုဆိုင်ကနဲ့လှည့်တာ။ဟာကောင်းလိုက်တာကွာ။တယင်းမှုကိုယ်တိုင်လှည့်တာကွာ။တပည့်နဲ့ဆိုတော့ကောင်းတယ်ကောင်းတယ်။အဲ့တယင်းမှုကငါမင်းတကယ်လို့မင်းကဂုံပြူပါဂုံပြူအဲဒါမဲ့ तू တေသွားတယ်ပါ तू တေသွားတာဗာလဲဟိုဆိုင်ကယ်ရင်းဆိုင်ရင်းတိုက်မိတာလားဆိုင်ကယ်မောက်လို့လားပုံပါဆိုင်ကယ်မောက်လို့မဟုတ်ဘူးဒီကျွန်တော် PDF ကပြစ်ခတ်လိုက်လို့ဒီကျွန်တော်ညစ်ပတ်တဲ့တယင်းမှုနဲ့တပည့်ပေါ့နော်အခုဆိုရင်ဒီကျွန်တော်တုတ်တံမှာမြုပ်နိုင်ရတော့မယ်ပါဟာကွာသွားပြီကွာဒီတယင်းမှုကလည်းရှေ့ပြီးတော့ကွာတပည့်ကိုခေါ်ပြီးတော့ကင်းလဲရတယ်ဒီပြစ်သူကိုခိုင်းမှလားတယင်းမှုကိုယ်တိုင်ကြာသွားတယ်ကွာမြို့သားဂျိုးတနဲ့မင်းဒီအောက်လက်ငယ်သားလည်းမဟုတ်ဘူးဘိုးကြီးလောက်ဆိုငါဖြေတာသေးတယ်ကွာတခိုးလေးကြာပြန်တာအခုကတခိုးကြီးကြာသွားတယ်တခိုးကြီးကြာသွားတယ်ဆိုကွာနှမျောဟုတ်တယင်းမှုရပိုရတယ်လေဗျဟုတ်တော့ဟာမင်းကလည်းတမျိုးကွာမပြောလိမ့်နဲ့ပြောလိမ့်ဟာဝဟာဝနဲ့ရောမင်းဝင်ထဲ့တာအဲ့တော့ဒီအဲ့တယင်းမှုကြတော့ဗျဒီတဆွန်စိတ်ကကျွန်တော်တသိမ်းပဲပေးရမှာအာတသိမ်းပဲရပို့မပေးဘူးရဟုတ်တယင်းမှုပို့ပေးတာငါ1000ပို့ပေးတာလေဟုတ်သူတယင်းမှုလေဗျနဲ့ပို့အတယင်းမှုလေဒါပဲရတယင်းမှုလေစစ်သားပဲဟုတ်ရဲဘော်လေစစ်သားပဲဒါဆိုကျွန်တော်တက်ချုပ်ကြီးကြတော့တက်ချုပ်ကြီးကြတယ်ဒီတိုင်းမင်းကတို့ဟာရောတသိမ်းနဲ့တထောင်ရောနော်ကြရမလားဟောတက်ချုပ်ကြီးကိုရရမလားမင်းကလည်းစဉ်းစားလေကွာဟောသူကြတော့ဒီခိုးရသမဲ့အကုန်ထည့်ပေးရအောင်အကုန်ထည့်ပေးရမှာဗောဟာမဟုတ်လေမိမမသိအောင်ယူထားတဲ့ဟာလေပြောတာဟာမင်းကတမျိုးကွာသူမနေသူဘလောက်ပဲယူကွာသူကြိုက်တော့ယူစေကွာဟာယောဟောငါရခိုင်ပြည်နယ်တန်တွဲကိစ္စငါ့ကိုပြောကွာဟောတန်တွဲမျိုးကတော့ခုဒီကျွန်တော်တန်တွဲလေစိတ်ပေါ့နော်တန်တွဲလေစိတ်ကိုပိတ်ပြီးတော့ဒီကျောင်းလေရင်ခီးစင်နေအလုံးဖြတ်သိမ်းလိုက်ပြီပါဟာဟဲ့ဟုတ်ဘာလို့ဖြတ်သိမ်းတာလဲအချိန်နေမကောင်းဘူးပါအချိန်နေကောင်းကောင်းမကောင်းဘူးလေပိတ်စရာအကြောင်းမရှိဘူးလေကွာဒီလိုဒီလိုပါကျွန်တော်အချိန်နေကတော့ဒီတန်တွဲမှာပေါ့နော်အေယိုကျွန်တော်ဒီခန့်ဆွဲမဲ့စစ်အင်အားအခုနဲသွားပြီအဲ့လိုစစ်အင်အားနဲသွားလို့ viewer တွေကုန်ပြီတဲ့နော်ဟာကွာဒီကောင်လေးကလည်းကွာအေးရလည်းဘာလို့ဒီတော့ဒီအောင် viewer တွေကကောင်းနေလဲမသိဘူးအဲ့တော့ပါတခုပဲရှိတယ်တခုပဲရှိတယ်ပါဒီကျောင်းတန်တွဲမှာရန်နဲသွားအောင်ပေါ့နော်အခုဆိုရင်ဒီကျွန်တော်စစ်တပ်ဘက်ကပေါ့နော်ပြန်ဆဲခိုင်းရမှာလားပြန်ဆဲတာမဟုတ်ဘူးအဘအခုရသလောက်အင်အားနဲ့ဒီ AA ကိုပြန်လဲပြီးတော့မတိုက်ဖဲနဲ့ဒီစုတ်ခွာခြင်းလမ်းကြောင်းကိုအခုစနေပြီဟာမင်းတို့ကလည်းကွာဒီဘက်မှာငါတို့ကနေပြီးတော့တနက်တွေကိုအကျွေးနဲ့ဝဲဟုတ်လက်နက်တွေကိုအကျွေးနဲ့ဝဲဝဲပြီးတော့ဒီကောင်လေးလက်ထည့်ထားတာဒီကောင်လေးလက်ထဲမှာတနက်လေကွာပြည့်ရမှာလေကွာဘာတနက်မပြည့်တတ်တော့ဘူးလေဒီကောင်လေးမပြည့်ချင်တော့ဘူးတဲ့အဘအခုကမစုတ်လို့မရတော့ဘူးမစုတ်ခွာရင်အဘတို့တက်တယ်အကုန်ပြုတ်မှာနော်ပြုတ်မှာပြုတ်မှာဟာဒီကောင်ကြီးကလည်းကွာဘာကောင်နေမှလည်းမသိဘူးကွာဟဲ့ကွာတူတူလုံးပါလားဟဲ့ငါတို့နည်းနည်းဘာသာရေးမိုက်လေးနဲ့တိုက်လဲမရမရမရတော့မရတော့ဘာသာရေးမိုက်နဲ့တော့မတိုက်နဲ့မရတော့ဟာတူတူလူမှုရေးလေးဘာလူမှုရေးလည်းမရဘူးလူမျိုးရေးနဲ့လည်းရုံးပါဘူးမကြံနဲ့တော့ဟာလူတွေအားလုံးကဘာအားလုံးနားလဲပါပြီနားလဲပါပြီဟာဒီကောင်ကြီးဘာလဲကွာငါတို့ဒီဘယ်အစိုးရတက်တဲ့ဒီရခိုင်ဘက်မှာဆိုရင်ငါတို့ဘာသာရေးမိုက်တိုက်ပဲဆိုအဲ့ကွန်ရုံငါတို့ကစင်နာတာမရတော့တချင်းတွေတောင်ထွက်တယ်ကွာငါတို့ဒီအကျိုးနဲ့CEO ကမယ်ပါညာဆိုပြီးတော့မင်းငါပြကဆရာတော်ကြီးနဲ့ငါတို့တိုင်ပင်လာတာအခုမရတော့ဘူးကွာမရတော့ဘူးမရတော့ဘာမှငါတို့လုပ်လို့မရတော့ဘူးမရတော့ဘူးဟာ
အုံနောက်တွေကအကုန်ညိုင်းမိကုန်ပါအဲ့ဒါပဲကွာဒီလောက်တော့အုံနောက်တွေကဘာလို့ကောင်းနေလဲကွာသူကမဟုတ်ပါဒီစစ်တပ်တဲမဝင်တဲ့လူတော်တော်များများအုံနောက်ကောင်းနေပါအေးစစ်တပ်တဲဝင်တဲ့လူကအကုန်လုံးချက်မပြည့်တဲ့လူတွေဟုတ်လို့အတွေးခေါ်ကြတော့အပြင်ဘိုင်းကပုံမြင့်နေပါရဲ့စစ်တပ်လူကြောဒီတက်ထဲမှာပဲနေရတာလေဟုတ်တော့မလားပုံစံကွက်စိတ်ဓာတ်ဖြစ်နေတယ်ပါကွာဘဒိုးမှလုံးလုံးမရဘူးကွာမရတော့ဘူးဟောပါဒီကျွန်တော်မင်းလားဘက်မှာလည်းအခုတိုက်ပွဲကျမ်းနေပြီပါမင်းလာပဲမတိုက်ပွဲတွေကျန်တယ်မင်းလာပဲနေရလေအဲမင်းလာမျိုးကျွန်တော်ဒီရိုးမဖြက်လန်းနာပေါ့နော်ဒီကျွန်တော်ဇာမနီတံတားနဲ့ဒီကျွန်တော်တပြုတ်ကြောင်တံတားပေါ့နော်အဲ့တံတားနာမှာတိုက်ပွဲနှစ်ကြိမ်ဖြစ်ပွားတယ်ပါနှစ်ကြိမ်နော်ဟုတ်နှစ်ကြိမ်ဖြစ်ပွားတဲ့အခါမှာဒီကျွန်တော် PDF ဘက်ကနှစ်ယောက်ကြာပါတယ်ဟုတ် PDF ဘက်ကနှစ်ယောက်ကြာဟုတ်ဟာရှားကြပါမတိုက်ပွဲနှစ်ကြိမ်ဖြစ်တယ်ကျွန်တော် PDF ဘက်ကဟောလိုက်တော့နှစ်ယောက်ကြာတယ်အဲ့လိုနှစ်ယောက်ကြာပြီဒီကျွန်တော်စစ်တပ်ဘက်ကတော့ကျွန်တော်တို့ခုနှစ်ကြိမ်တောင်းရတယ်ပါခုနှစ်ကြိမ်တောင်းရတယ်ခဏကြီးတောင်းဆိုပါလေခဏကြီးတောင်းဆိုခဏကောင်သေးွားတော့ပြောတာဟာကွာ PDF ဘက်က2ယောက်ကြတယ်2ချိန်ဖြစ်တယ်2ယောက်ကြတယ်ငါတို့ဘက်ကနေပြီးတော့2ချိန်ဖြစ်တယ်9ယောက်ကြတယ်အဲ့လိုဖြစ်နေဒါပေမဲ့ပါမပူနေပါဒီကျွန်တော်ဘကိုးတိုင်းညောင်လေးပင်ဘက်ပေါ့နော်ဘကိုးတိုင်းပဲညောင်လေးပင်ဘက်မှာဘာလို့ကဒီကျွန်တော်ညွှန်ကြားထားလို့ဒီကျွန်တော်လယ်မြေသိမ်းတဲ့ကိစ္စပေါ့နော်อืมလယ်မြေသိမ်းတဲ့ကိစ္စတွေကိုဒီကျွန်တော်ရဲတွေကိုခိုင်းတဲ့အခါမှာဒီအမျိုးသားရဲတွေကလည်းကြဆုံးတာနဲ့ပြေးတာနဲ့များတယ်လေအဲ့တော့ကျွန်တော်ဒီအမျိုးသမီးရဲအုပ်ကိုယ်တိုင်အခုဒီလယ်မြေသိမ်းတဲ့ကိစ္စကိုဆောင်ရွက်နေတယ်ဟာကောင်းလိုက်လားကွာဟာတက်တိခဲပဲနော်ဒီကောင်မလေးကဒီကောင်မလေးတက်တိခဲဒီကောင်မလေးကိုစုပေးရမယ်အခုကတော့အမျိုးသမီးရဲချုပ်တွေရပါရဲအုပ်ရဲအုပ်ရဲအုပ်လားဩ sorry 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 အမျိုးသမီးရဲအုပ်ကိုယ်တိုင်ဒီမြေသိမ်းတဲ့ကိစ္စတွေကိုလုပ်တယ်ဟာလုံးဝမယ်လုံးဝမယ်ဒါသူလည်းတစ်ဖက်တလန်းနေပြီသူလည်းအားကျွမ်းမှန်တဲ့နိုင်ငံတော်ကိုသူကနေပြီးတော့ကာကွယ်တာပေါ့အဲအဲ့ဒီလိုဒီကျွန်တော်မြေသိမ်းရင်းနဲ့ဒီကျွန်တော်တို့မြေလိုက်သိမ်းတဲ့ရဲအုပ်ပေါ့နော်ရဲအုပ်မှကိုယ်တိုင်လည်းကျွန်တော်ဒီမြေကြီးအောက်မှာပြပြမောက်သွားတယ်ပါဘာလဲအဲ့လိုမျိုးတဲ့ကစင်းဟုံးနဲ့ခလုတ်တိုက်ပြီးချော်လဲွားလာ PDF ကတနက်နဲ့ပြစ်လိုက်လို့တနက်နဲ့ပြစ်လိုက်တာတိုင်းတိုင်းဟာအဲအသက်ထွက်ပြီးမောက်သွားတာဒါကိုပြောတာပါဟုတ်မင်းကွာဘလို့မလုံးလို့မရတော့ဘူး။အဲ PDF ကကွာမနေရတဲ့ကားတိုင်းမှာဘာလိုက်လုပ်တာလဲ။နေရာတိုင်းမှာရှိတယ်။နေရာတိုင်းမှာရှိတယ်။ကွာဒီ PDF တွေရတယ်ကွာ။ငါတို့နည်းနည်းလေးဟပေးတာပါလားကွာ။ငါတို့တီထွက်ပေါက်ရှိအောင်လို့။ရဟုတ်ဟလို့မရဘူးဗျာ။အဲ့ဒါပဲကွာအဲ့ဒါပဲ။ငါတို့နားမလဲကြဘူး။ငါတို့နားမလဲ။ဟာဒီနားမလဲလား။ဘာဒီနားမလဲရမှာလဲကွာ။ပြည်သူတွေရော PDF တွေရောငါတို့နားမလဲဘူး။နားမလဲဘူး။တကယ်တော့ငါတို့စစ်သားနဲ့ရဲဆိုတာပေးဆက်သူတွေပါကွာဟာဗတ်တိုင်းပြည်တော့လက်မခံတဲ့ကိစ္စတော့မှဘာလို့ကပေးဆက်သူတွေဆိုတော့ဟာငါတို့ပေးဆက်ထားတာတွေရှိတယ်လေကွာတိတယ်လေဒုက္ခနဲ့တော့ကတယ်အများကြီးရှိသေးတယ်ထပ်ပေးအောင်ပါ